ကျွန်တော်ဒီကနေ့ရှင်းမပြလုပ်ပေးတဲ့အခမ်းအနားအစီအစဉ်ဆိုရင် Times Square Fashion Week Gallery ရဲ့ Press Conference နဲ့ Premium Watch Fashion Fair အခမ်းအနားအစီအစဉ်တွေဖြစ်ပါတယ်။ဒီ Times Square Fashion Week Gallery မှာရောင်းချနေတဲ့ကမ္ဘာနာမည်ကြီးအမှတ်တံဆိပ်တွေအားလုံးဟာတရားရဂိုင်းလုံးအစစ်မှန်ဖြစ်ပြီးတော့မှ Official International Running တွေနဲ့ရောင်းချပေးနေတာကိုလည်းသိစေချင်တဲ့လူတွေကလည်း